จันโออารมณ์ดีเลยดีเดปากะอะคูดีมันเนี่ยสับวิบะเนาะดีเดปากะลากูจันโอบาลูขอเลสรอโอขอวารีรอมีมีโอชีเลยพาชิงวิกลูเลขอเลยพาชิงวิกสุรากะคริสต์อัตติคันเนี่ยเนาะกาลาบอดิตะนิละเองกาบุตูจาเวตอกจาอธิสนีตะนิงรีจารออิสาซันเนบอซอดิอัปปะกูปาชิงวิกเลขอเดตะชัวฮอลลีวีคโลเลขอเดอะมิมิขอเดเนาะดิตะบัดเลโอเนาะซอดิอะจูคาเลนเดอร์อะยะซอเนาะดากะเยชูคริสต์โลกมาตัดชินนงกานอกซงเนาะซินเยดุขะบะมาโลซอซินเยดุขะขันยาโดกาลาโลเลขอเดเนาะซินเยดุขะขันยาတော့กาลလို့လည်းခေါ်တယ်เอအတူဖြင့်โรมันคาทอลิกတွေကတော်တော်လေးဥစားပေးတယ်เนาะโรมันคาทอลิกတွေอ่ะဆိုရင်ကျွန်တော်တို့ชาตาบริลาตောက်จาล่ะသူတို့คริสต์တော်ก้าไรมาตวาดได้คามาบาလို့လဲသူတို့ဟိုคริสต์တော်อ่ะก้าไรมาตวาดได้คามาแลတာပေါ့แลได้คามาဒါသူတို့ရဲ့ tradition มาเนาะจ้างงานเดิมมาတော့မပါပါဘူး73ညแลတယ်ไอ้73ညแลတဲ့ခါကိုသူတို့อ่ะလှုပ်ထားတယ်အဲ့ဒါပါလေဒုက္ခဆင်းရဲခံတဲ့ကာလအဆုံးမှာအခုကျွန်တော်ကလေးမျိုးနေမှာဆိုရင်တို့ရဲ့ရိုမန်ကက်သလစ်တွေဟိုးဘက်မှာတောင်ချီမှာရွာရှိလေနော်တို့ဖုံးဘီရှပ်တွေကအာစီရဲ့ရွာအဲ့ဒီရွာမှာဆိုတော့ကားတိုင်းအထိနော်ယေရှုကဂျေရုရှလင်မြို့ကနေကားတိုင်းတိသွားတဲ့ခါမှာလဲနေရ73ညတို့ရဲ့ tradition မှာတတ်မှတ်ထားတဲ့ခါမှာအဲ့73ညမှာတို့ကပါလေဒူးထောက်ပြီးမှဆူတောင်းတာပေါ့ဆူတောင်းတာပေါ့เนาะအဲ့ဒါမျိုးလေးတွေရှိတယ်เนาะသူပြဖိလစ်ပင်းကတော့ရိုမန်ကက်သလစ်တွေကအများစုပဲဖိလစ်ပင်းကခရစ်ယာန်နိုင်ငံပဲဒါပေမဲ့ရိုမန်ကက်သလစ်ကဆံမမအောင်ဆိုရင်80ရာခိုင်နှုန်းလောက်သူတို့ Good Friday နေ့မှာဆိုရင်သူတို့ဆိုကားတိုင်းကိုထားပြီးမှလေအဲ့ထဲမှာသူရဲကောင်းခုံမလားတချို့ကလေလက်တွေ့အော်စရာလည်းကောင်းတယ်ကားတိုင်းပေါ်မှာလေတကယ်ပဲရိုက်တာတကယ်ပဲရိုက်ပြီးမှလေကားအိမ်ပေါ်မှာရိုက်ပြီးမှအဲ့လိုလူတွေကထမ်းတာနော်အဲ့ဒါပြီးတော့ပြန်စင်းပြီးမှဆေးတော့ပြန်ကုတယ်လို့တော့ကြားတယ်နော်တေတော့မတေဘူးဘောနော်အဲ့ဒါတကယ်လုပ်တယ်ဖိလစ်ပင်းမှာတော့နော်အဲဒါတွေကတော့ထားပါတော့နော်ထားပါတော့ဒါတွေကတော့ထားပါတော့ဆရာပြောချင်တဲ့တဘောကဒီတဘက်ကဆရာတို့ကတော့နေမှာနေတော့ကတော့တနင်္လာနေ့တောက်ကြအထိတနင်္လာနေ့တောက်ကြအထိပေါ့နော်ကျွန်တော်ညတိုင်းဖျားရှိခိုးတယ်Passion Week ဆိုမှာ Passion Week ဆိုမှာညတိုင်းချစ်ကိုမှာကြာတာပြင်းညတော့ကျွန်တော်တို့ကယေရှုခရစ်တော်ရဲ့နောက်ဆုံးညစာစာပွဲဆိုမှာအဲ့မှာပေါ့ပွဲတော်ရှိတယ်အထူးပွဲတော်ပေါ့နော်တောက်ကြနေကြတော့ကျွန်တော်တို့နေ့လယ်မှာတော့အစာရှောင် Fasting Prayer ရှိတယ်အဲ့ဒါပြီးတော့ Easter Sunday ရောက်တဲ့ခါကျတော့အခြေစုတော်ကြောင့်ဟော Sunrise ဆိုတာကမိုးမလင်းခင်မနေ့၄နာရီကနေ၆နာရီကြာမှဖျားရှိခိုးတာအထူးပေါ့နော်နေမှာတော့ဟိုရက်ွက်แท้မှာပဲအကုန်လုံးနေတယ်ဆိုတော့အဆင်ပြေပါတယ်နော်ဆရာရဲ့အတင်းတော်မှာဆရာကျေးဇူးတော်ကြောင့်နေမှာလဲကျန်းစာကျောင်းမှာလဲကျောင်းစာတင်ပေးတယ်အတင်းတော်ကြီးကိုလဲဆရာဥဆောင်တယ်အဟောဆရာကောင်းတယ် Good Friday နေ့တခါမှမကြုံဘူးတဲ့အဲ့အတင်းတော်အဲ့အတင်းတော်ကတော့ဟိုဆရာကစပြီးဥဆောင်တာမဟုတ်ပါဘူးအဲ့တင်းဦးဆရာကဆုံးသွားတော့တင်းတော်မှာဆီနီယာပါဆာမရှိတော့ဆရာကိုကူညီပေးပါဗောဆီနီယာပါဆာနဲ့ဥဆောင်တော့ဆရာလက်ကျေးဇူးတော်ကြောင့်ဖခင်ရဲ့ကောင်းကြီးအဖြစ်ဥဆောင်တယ်ဥဆောင်တော့အော်ဘုရားအေး Good Friday နေ့အစာရှောင်ဆုတောင်းပါလေအစာရှောင်ဆုတောင်းတဲ့ခါမှာဆရာတို့ကဖခင်ကြောင့်မှလုပ်တဲ့ခါမှာတခါမှကျွန်တော်တို့အသင်းတော်ရဲ့စလာကြတဲ့အသင်းတော်တက်တန်းပါတဲ့တခါမှ Good Friday လောက်ဒီလောက်လူများတာမရှိတဲ့ဖခင်ကြောင့်ပြည့်ရှံပြီးမှတက်တာနော်အစာရှောင်တာ Good Friday နေ့တခါမှမရှိဘူးတဲ့ဆရာတဲ့ကျွန်တော်အတင်းတော်တမိုင်းမှာအဲ့ Good Friday service တော့ပုံမှန်လေးတော့လုပ်တယ်ပေါ့အကြောက်20 30 40 50ဒါပေမဲ့ဆရာဥဆောင်တဲ့ကာလမှာအော်ဖခင်ကြောင့်အပြည့်ပဲဒီလောက်ရှိတယ်တိတိတောင်ကြီးတယ်ဒီတိတ်ကြီးတယ်အဲ့ဒါတခါအဲ့နဲ့ Easter Sunday ရောက်လာတော့ Easter Sunday ဆိုတော့ဆရာတို့ကနေမှာတော့မနေ့၄နိုင်ထပြီးမှဖခင်ရှိခိုးတာsunrise service လို့ခေါ်တယ်ယေရှုရှင်မြတ်အဲ့ဒီရောက်တော့လေဒစ်တပူဆိုတဲ့ဖခင်ကြောင့်အပြည့်တင်မကောင်းတဲ့ခြံဝင်းအပြည့်လူလာတာအဲ့မှာကျွန်တော်တို့တော့မနေ့ဆိုတော့
ละเพลินเนี่ยอีจักกุยเนี่ยหลุดออกบ่เนาะแล้วต่อไม่หลอกโอ้เสียเดะตะคามะไม่จุ๋มูเดะมะเนอซอยีเยชูชิมยันทำยอดเดอีสาซันเดมาหลุดเดลอกพยาชิคูราตะคามะจุ๋มูเดะเนาะสรคริสต์มาสดิมาတော့ติเดมะล่ะเจซูรอเจ้าซาบวยตอบวยเนี่ยหลุดรออันตรายရှိတယ်だめพยาเจ้าเนี่ยมาไม่ရှိဘူးอะเปียนมาပဲများတယ်คริสต์มาสมาတော့だめเจซูรอเจ้า Good Friday นี่เนี่ยอีสาซันเดมาอะปิเนาะพยาเจ้ามาอะปิสรติเกกောင်းในลักษณะบ่เนาะだจ้ะทีนี้เลยไปที่ยูเซนเตอร์มาแล้วจนไอ้งานนี่เว้ยพญาชิโคနိုင်เนาะ Good Friday นี่ดิไม่ใช่หรอกだแม้ကိုယ့်ရဲ့တက်ဆိုင်เนี่ยพญาเจ้านี่มาပါဝင်လို့ရပါတယ်เนาะဒီ Sunrise Service တော့ဒီမှာတော့ရှိမှာမဟုတ်ပါဘူးだแม้อีสาซันนี่ဖြစ်တယ်เนาะだจ้ะဒီအပတ်ကတော့ဘာပဲဖြစ်ဖြစ် Passion Week လို့ခေါ်တယ်ကျွန်တော်ကဘာပေါ်မှာတအားနာမည်ကြီးတဲ့ရုပ်ရှင် Passion Week ဆိုမှရှိတယ်လေเนาะခရစ်တော်အညင်ပန်းနေဆက်တဲ့အဲ့ဒီလောကထဲမှာတည်တဲ့ဥစ္စာရုပ်ရှင်ရိုက်တာဒါတော့ခက်တယ်နော်ခက်ဟောင်းမဟုတ်ဘူးတိတ်မကြသေးဘူးမကြသေးဘူးဆိုရင်တော့ဆယ်စုနှစ်တော့ကြာပြီပေါ့ဒါပေမဲ့တကယ်နော်တကယ်ဟိုကျွန်တော်တို့ဟောလိဝုတကယ်ရုပ်ရှင်လောကမှာတမတကယ်နာမည်ကြီးပြီးမှဘာခေါ်မလဲတကယ်အစ်စ်နန်းရှိတဲ့ရုပ်ရှင်တစ်ခုအနေနဲ့တတ်မှတ်ထားတဲ့နာမည်ကြီးတဲ့တေယုတ်ဆောင်နဲ့နော်အဲ့ဒါကဘာလဲဆိုတော့ဒီတပတ်ကာလမှာခရစ်တော်ခံရတဲ့ဒုက္ခဆင်းရဲ Passion Week ဆိုမှမအဲ့လိုတတ်မှတ်ထားတာဒါတော့ဆရာဗဟုသုတအနေနဲ့အရင်ဆုံးပြောချင်တာဖြစ်ပါတယ်ဆိုတော့အဲ့ဒီအတွက်ကြောင့်မို့ဆရာဒီနေ့ဘာဟောချင်တယ်လဲဆိုတော့ဆရာဟောမဲ့တရားကလဝါကားတိုင်းဖြစ်တယ်နော်လဝါကားတိုင်းဆိုတော့ဒီတပတ်အတွက်အရေးကြီးဆုံးအရာကျွန်တော်ဆင်ခြင်အောင်မိမဲ့အရာကလဝါကားတိုင်းဖြစ်တယ်ဆိုတော့ကျမ်းစာအရင်ဖတ်ရအောင်ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး1เนาะငယ်18ဒီမှာလဲထိုးထားတယ်เนาะတွေ့ရင်အလုံးဖတ်မယ်အကြောင်းမူကဆုံးရှုံးခြင်းတို့ရောက်တော်သူတို့၌လဝါကားတိုင်းတော်တရားသည်မိုက်တော်တရားဖြစ်၏ကဲတင်ခြင်းတို့ရောက်တော်ငါတို့၌ထိုတရားသည်ဖျားတခင်ဤတကိုးတော်ဖြစ်၏တဲ့အငယ်20နဲ့23ဆက်ဖတ်မယ်ယူရလူတို့သည်နမိတ်လက္ခဏာကိုတောင်းတကြ၏ဟေလတလူတို့သည်ပညာကိုရှာတတ်ကြ၏ငါတို့မူကားလဝါကတိုင်မှာအသေးခံတော်မူသောခရစ်တော်၏အကြောင်းအရာကိုဟောပြောကြ၏ထိုအကြောင်းအရာဒီကယူရအမျိုးသားထီမီ၍လဲเสียအကြောင်းဖြစ်၏တပါးမျိုးသား၌ကမိုက်မဲခြင်းဖြစ်၏တဲ့ဆိုတော့ဟိုနံပါတ်1လေးပြောချင်တာဟိုကျွန်တော်တို့ကလဝါကားတိုင်းလဝါကတ်တိုင်းအဲ့လိုအခေါ်ပေါ်လေးတော့ရှိတယ်ဒါတော့တချို့ကကြက်ကြပပမတူညီခိုင်းတာလည်းရှိရလေနော်အတိကတော့ဟိုနည်းနည်း3ပုံ3နည်းမတူပါဘောနော်ရှိတော့ရှိရတချို့ကလဝါကားတိုင်းမဟုတ်ဘူးတဲ့လဝါကတ်တိုင်းကပြောမယ်ဆိုတော့အခုလိုဒီဘက်နော်အထက်အောက်မဟုတ်အထက်အောက်လည်းရှိပြီးမှဘေးတိုင်းမရှိဘူးဘာလဲယေရှုတည်တော့လက်နှစ်ဘက်ကိုအဲ့လိုပါပဲတစ်တိုင်ပေါ့ဆိုတော့တစ်တိုင်အကြောင်းလဝါကတ်တိုင်းတစ်တိုင်အဲ့ဒါမျိုးနဲ့လည်းပြောတာရှိရဒါပေမဲ့အဲဆရာပြောချင်တာအဲ့ဒါကြီးတော့နံပါတ်1ကြီးတော့အရေးကြီးတဲ့အရာတော့မဟုတ်ပါဘူးဒါပေမဲ့တချို့လဲရှင်းပြတာရှိတယ်ကားတိုင်းဆိုရင်ဘယ်လိုသုံးလဲကတ်တိုင်းဆိုရင်ဘယ်လိုသုံးလဲဒါမျိုးလဲရှင်းပြလဲရှိတယ်ဒါတော့ဆရာအနေနဲ့တော့အဓိကအရာမဟုတ်ဘူးအဓိကအရာဘာလဲဆိုတော့ဒီနေ့ပြောချင်တယ်เนาะဒါပေမဲ့ဆရာတို့လက်ခံတာတော့လဝါကားတိုင်းဆိုတော့ဒီလိုပုံစံပါပဲဟာမှတ်မှတ်တယ်အရင်တော့ဒီလိုဟိုတစ်တိုင်ကြီးကိုပဲဆွဲပြီးမှအဲ့လိုရိုက်ပြီးမှတည်တာလဲရှိတယ်ဒါလဲတမိုင်းအရာရှိခဲ့ဘူးတယ်เนาะဒါပေမဲ့ယေရှုတည်တဲ့ခါမှာတော့ကျွန်တော်ဒီပုံစံအတိုင်းတော့ကျွန်တော်တို့အလုံးလက်ခံတယ်เนาะဒါကားတိုင်းဒါပေမဲ့ဘာလို့ကတ်တိုင်လို့ခေါ်တယ်လဲဆိုတော့အဲ့ဒီကားတိုင်းမှာကတ်ပြီးမှရိုက်တဲ့အတွက်ကြောင့်မို့ကတ်တိုင်လို့ခေါ်တာပေါ့เนาะဆိုတော့ယေဘူးရအဲ့လိုပဲမှတ်ရအောင်ဒါဆိုရင်ဒီနေ့ဆရာဒီနေ့အားပေးခြင်းနဲ့နှုတ်ကပတ်တော်ကဘာလဲဆိုတော့ဘာလို့လဝါကားတိုင်းကကျွန်တော်ခရိယံအတ္တတာမှာခရိယံလို့ပြောတဲ့ခါမှာယေရိဖျားတခင်ကဘာလို့လဝါကားတိုင်းကိုရွေးတယ်လဲကဲတင်ချင်းကျွန်တော်လူသားတွေကိုကဲတင်တဲ့အခါမှာကျန်တဲ့နီလန်းအများကြီးထဲကနေဘာလို့လဝါကားတိုင်းကိုရွေးတယ်လဲပေါ့နော်အဲ့ဒါကိုဆရာဒီနေ့ဝင်ကအားပေးခြင်းတယ်ဆိုတော့လဝါကားတိုင်းကိုရွေးရတဲ့အကြောင်းရင်းကနှစ်ချက်ရှိတယ်
นาะนั่นเช่าดีกว่าเช่าจีนนั่นเช่าสิเลยฮอบบี้ยายเนาะสรุปจันโอดีมาเดี๋ยวว่าการอะไรงาเลยปาเลยดีกว่าลุมโยยินนั่นโยสิเลยจูเร่กรีกจูเร่ตัวการอไม่แม้ชินเตียพี่เดกริกเดียตัวการอเดียส่งชงชินเนเน่เสียพยามพยามเนาะที่มาเลวาการงการอเรจูเรยูราลุมโยตัวที่มีเลเซียแต่บาโยตาริตัวไม่แม้ชินพี่เดเรน้ำเลยไหนมึงโลกาตาริกาจูเน่เจโนรูกริกสุราอัตุตุบาเวโลกาตาริเนาะจะน้ำเลยไหนมึงน้ำเลยในเนี่ยตัวเจ้ามือเลวะการในเตียกะฉันรู้ตรุน้ำเลยในทำไมฉันเอารู้ตัวการอเลยยงชีโตฉันเอารู้ตัวการอไอ้ที่เลวะการงาพยาธิขี้เย่ตะกูรอบเช็ดเด็ดตะกูรอบเช็ดเด็ดเนาะเนาะฉันรู้อารมณ์ดีบ้างเลยยินว่ายุ่งเสียยุ่งเสียนี่ส่วนเนาะพงยี่เรียเนาะพงยี่เรียที่มาเลวะการในบ่บ่จันโอติดลีเนี่ยเวลุดาบ่เนาะตามูจีได้ช่วยริงมือริลุดาบ่บ่เนาะตะคารุงอ่ะหาตาลุรุเนี่ยตะคุบยอบยามเนี่ยแล้ววากาเนี่ยปัตตาบีมาอาซีพงยีเนี่ยเมตริสพงยีบ่เนาะพงยีนับป่าลันชาวจาระมันเนี่ยตรุเลไม่สุริบ่เนาะไปลันชาวดอเนี่ยเอาสรุงอ่ะแล้ววากาเนี่ยสวยเลยเนาะแล้ววากาเนี่ยสวยเลยอาซีพงยีมาเลยแล้ววากาเนี่ยสีเลยเออจันโอเมทริสพงศ์ยี่อะไรละวากันเลยสิอันนี้เมทริสอาศิพงศ์ยี่เมทริสพงศ์ยี่อยู่พี่อะไรเลยฮะมินละวากันเองอาศิมาอุตุเลยฮะบาลุงั้นละวากันเองอุตุลมีมีอะไรสิจีงั้นมาละวากันเลยสิงั้นละวากันเองมาจิตเปล่าเยซูเยซูก็มาละวากันเองมาสิเลยเนาะแต่ช่วงละวากันเองเยซูปงเลยบาลเลยเนาะไม่มาเยซูปงมาบาอุเลยอาศิพงศ์ยี่เมตริสพงยูเมื่อเลวากาเรียตู้ตู้สิมาป่าวเด็กเป็นมิชิลป่าวเลยไอ้เลวากาเรียมาเยซูมาป่าวูเลยงามาชีงายเลวากาเรียมาเลยเยซูป่าวเลยเมตริสพงยูเลยสิ่งต่อมาเก่าเลยเนาะตุบย่อระหูดอมเลยเนี่ยอันนี้ซินซาซินซาเนี่ยเปลี่ยนพี่มาพี่ยาเลยอันนี้เมตริสพงยูอาศิบเฮ้เมื่อเลวากาเรียงาตู้ฮะป่าวเลยเมื่อเลวากาเรอคุติเยซูเตระงาเลวากาเรงาเยซูเชนวาบีดีมาจีเยซูไม่ชี้เอาผู้เด้ฮาดาลูเน่แต่เกเวนว่าละเมื่อเลวากาเรอติบาลเยซูอคุติเตระอาจารย์เมื่อเลวากาเรมาเยซูปงชี้ละงาเลวากาเรมาเราบาลเยซูปงไม่ชี้ละบาลูเลอาศิเยซูอาเชียนเปียนทามยาวตัวบีอาจารย์งาเลวากาเรอาศิเดดาราฮาตาลูเนี่ยเนาะอดิเบลิตมิวถ้าว่าเราบาเวบีบีลวากาไรบาลูอายชีดาเลยสรอกเอริลวากาไรมาเยซูอดีขันได้ตัวจังมุแต่เจ้าเยซูก็ลวากาไรมาบาลูตีเดเลยสรอกแกนมาติชี้อ๋อกาลติโอวาราสขันยิตงเงสตงกาลติโอวาราสขันยีโตเงี้ยสตองแกด้วยพระแม่ทูเจ้าทูเจ้าพิอาที่เกี่ยชีโรนายปิญญาเตียอาภีอเบตุมยาพระมายาดูไม่ยาวนายหูเทียนชาเลสีอีติดใจนายสวยตาจริงหูขันยาดอตุใดจริงจริงหูขันยาดอตุพิธีหูจันซาลาดีเนี่ยนี้คริสต์ดีงารู้ตัวเจ้าจริงจริงหูขันยาดอตุพิยุงารู้กูปิญญาเตียอีจริงเชื่อมาเวโนดอมุบีเดนโอสโรดากาบาลสโรกาลติขันยิโตเงสโตเอริจันซากาเบียนิลาเลสโรมาพัดดอบูเตียฮอยาจันเสียยีทาเรเนาะดีเทมาเลยยีทาเรเตียฮอยาจันอคันยีนเซนมาติมาเนาะเตียฮอยาจันอคันยีนเซนมาติเงินเซนเนสตงมาบายเลยจริงจริงจริงอัตโตตุดีเดติดใจกาไรปอมาอติตาชิงขันยาเมเรอะไรเบมาเล
ตียฮอยาจังอะดาบาเลปิญญะปิญญะปิญญะเนาะสรเยชูเลวากาไรบมาบาลุตียะละเลจิงจีนเนปี้เรจิงอะตอตุบมาลุပြောมั้ยဆိုရင်เนี่ยสังกုံมีลีบ่มีชีปอมาตองมามะเตไถบุบาลุเลตูอะเอมตันซูเรยาซวยตาเอริตัวเจ้าโมบาละเลตูโอบาละมะเลติต่ายปอมาซ้วยพี่มาตัดสมมาပြောเลยอะจ้องทีนี้ပြောฉินน่ะเยชูคริสต์พะยาบาลุเลวากะเดมายวยเดเลยสรนัมเบอร์1ချိန်ချင်းကျွန်တော်တို့အားလုံးကဘုရားသခင်ရဲ့စကားကိုနားမထောင်တဲ့အခါမှာဆ iam မဖတ်တော့ဘူးကပ္ပောက်ကျမ်းခန်းကြီး3ပါဘုရားသခင်ကမွေကိုချိန်တယ်မိန်းမအေဝကိုချိန်တယ်ယောက်ျားအာရန်ကိုချိန်တယ်မြေကြီးကိုချိန်တယ်ချိန်ချင်းဒါကြောင့်လူတစ်ယောက်ရဲ့နာမထောင်ခြင်းအဖြစ်အပြစ်တရားဤလောကတဲကိုဝင်လာတယ်တဲ့အဲ့ဒီအပြစ်တရားရှိသောကြောင့်လူတိုင်းဒီပါဖြစ်လဲတေရတယ်တဲ့ဆိုတော့နံပါတ်1နားလဲစီချင်တာကချိန်ချင်းကိုပယ်ဖြတ်ဖို့ရန်တွေ့အမင်္ဂလာချိန်ချင်းကိုပယ်ဖြတ်ဖို့ရန်တွေ့တိတ္တိုင်ပေါ်မှာအတေခန္ဓာဖြစ်တယ်ဟာလေလုယာဟာလေလုယာเสียเนเนပြောမှာเนาะဖျားရဲ့နီးရမှာဖျားလေအားလုံးကိုတတ်နိုင်တဲ့ဖျားဖြစ်တယ်မရှိတော့အရာနေရှိအောင်လုပ်တဲ့ဖျားအဲ့ဒါဖန်ဆင်းရှင်လို့ခေါ်တာဗောနော်ဒါပေမဲ့ဖျားကလေတခါတလေအလုတ်လုတ်တဲ့ခါမှာလေဆရာပြောမှာနီးရမှာရှိတယ်သူနီးရမှာသူတတ်မှတ်ထားတဲ့နီးရမှာရှိတယ်သူတတ်မှတ်ထားတဲ့နီးရမှာပါလေအပြစ်ရှိတော့ချိန်တော့သူဒီတက်တိုင်ပေါ်မှာတည်ရမယ်ဒါကြောင့်အဲ့ဒီတစ်တိုင်ကိုဘာလို့ရွေးတယ်လဲဆိုတော့ကျွန်တော်တို့ပုံမှာကြောက်ရွံ့နေတဲ့ချိန်ချင်းအမင်္ဂလာကိုပယ်ဖြတ်ဖို့ရန်တွေ့ယေရှုကတစ်တိုင်ပုံမှာအသေးတက်ချင်းခံကိုခံရတယ်အဲ့ဒါပါလေဖခင်ရဲ့နီးရမှာအခုစီအရိုဒီအဝိင္ဂလိတရားဟောတယ်အဝိင္ဂလိတရားဟောတဲ့ခါမှာတခင်ယေရှုကိုအကြောင်းပြောတယ်လေတခင်ယေရှုကိုယုံပါလို့ပြောတဲ့ခါမှာကျွန်တော်ဘာကိုယုံရမလဲလို့ပြောတဲ့ခါမှာတော့ဘာလို့ယုံရမှာလဲကျမ်းစာထဲမှာရှိရနော်သူတပားတွေကတဲ့မင်းတို့ရဲ့ယုံကြည်ခြင်းကိုမေးတဲ့ခါမှာတဲ့မင်းတို့ဒီတဲ့ကောင်းကောင်းမွန်မွန်နဲ့ပြန်လဲဖြေဆိုတတ်ဖို့ရန်တွေ့အမြဲတမ်းပြင်ဆင်ပါတဲ့ပေတုထဲမှာဖြေတဲ့ခါဘယ်လိုဖြေမလဲနူးညံ့သောသဘောနဲ့ဖြေပါတဲ့အဲကြောင့်ဟေပြဲဩဝါဒစာခန်းကြီးနှစ်မှာပြောလဲဖျားရှင်ကဤမြလောက်ယုံလောက်သောတတ္တိအပေါင်းကိုငါပေးထားတယ်တဲ့ဖျားကိုလေယုံခိုင်းတာကလေယုံမှာယုံမှာယုံမှာဆိုမှအဲ့လိုပဲမဟုတ်ယုံလောက်သောတတ္တိဒါကြောင့်ယေရှုကိုယုံခြင်းအပြင်ကျွန်တော်ဒီအပြစ်ကနေလွတ်တယ်လို့ကျွန်တော်ကပြောတဲ့ခါမှာဘာကြောင့်အပြစ်ကနေလွတ်တာလဲယေရှုကအပြစ်အတွက်သူကိုယ်တိုင်တေခန္ဓာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ယနေ့ကျွန်တော်မှာကြောက်ရွံ့တဲ့အပြစ်တွေအားလုံးကယေရှုကယူဆောင်သွားပြီးမှပင်လယ်ထဲမှာမီးရန်ထဲမှာချတာမဟုတ်ဘူးနော်သူကယူပြီးမှကျွန်တော်စီမှာရှိတဲ့အပြစ်တွေအားလုံးကသူကဘေးပေါ်မှာယူလဲသူကိုယ်ခန္ဓာပေါ်မှာယူပြီးတော့ဘာဖြစ်လဲကားတိုင်းပေါ်မှာကျွန်တော်ရဲ့ချိန်ချင်းတွေအားလုံးကိုဘာဖြစ်လဲအဲ့ဒီမှာအဆုံးတက်လိုက်တာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ယေရှုလက်ဝါးကားထဲမှာတည်တာဘာကြောင့်ကြည်တယ်လဲကျွန်တော်ရဲ့ချိန်ချင်းတွေအတွက်ကြောင့်အတေခန္ဓာဖြစ်တယ်အဲ့ဒီနေရာမှာဘာတူပါလဲအဲ့ဒါတော့ဖတ်ရအောင်အဲ့ဒါတော့ဖတ်ရအောင်အဲတခုလေးဖတ်မယ်နော်အာဘာမှာပါဖတ်မလဲဆိုတော့အဲကျွန်တော်တို့ယောမဩဝါဒစာခန်းကြီး6အငယ်6ယောမဩဝါဒစာခန်းကြီး6အငယ်6အဲ့ဒါလေးတော့ဆရာဖတ်ရအောင်နော်ယောမဩဝါဒစာခန်းကြီး6အငယ်6တွေ့ရင်အားလုံးဖတ်ရအောင်
งารู้อีลูฮาวดีโทรตะเคเนอตูละวากะไรมาอเตตะเชงโกคันมีหุงารู้ติจาอีอาจารย์มูกางารู้ดีนอกมาอภิเตยาอีอเสโกมะคันเซเชงาอภิเตยาอีโกโกဖြစ်စီမီအကြောင်းဒီကဲနှစ်ခုရှိတယ်เนาะယေရှုလဝါကားလိုက်မှာအသေးခံတဲ့ခါမှာဘာပါကျွန်တော်တို့ရဲ့ဂျင်ချင်းအပြင်ဘာလဲကျွန်တော်တို့ရဲ့လူဟောင်းဒီတဲ့လူဟောင်းလူဟောင်းဒီတဲ့ဘာလဲယေရှုခရစ်တော်နဲ့အတူဘာလဲကားတိုင်းပေါ်မှာအသေးတက်ချင်းခံရတယ်တဲ့ဆိုတော့ကားတိုင်းမှာယေရှုဘာလို့တည်တယ်လဲတည်တဲ့အခါမှာချိန်ချင်းအတွက်တည်ုံတယ်မခါပဲနဲ့အဲ့ဒီယေရှုတည်တဲ့အခါမှာဘာပါလဲကျွန်တော်လူဟောင်းပါတယ်ခမားလူဟောင်းပါတယ်အဲ့ဒါမမေ့နဲ့အဲ့ဒါမမေ့နဲ့အကြောင်းဆရာပြောတတ်တယ်เนาะယေရှုဟာကျွန်တော်တို့ကိုယ်စားပဲတည်တာမဟုတ်ဘူးဘာလဲကျွန်တော်တို့လူဟောင်းနဲ့အတူတည်တယ်တခုရဲမယူနဲ့เนาะယေရှုခရစ်တော်ဘုရားသည်ကျွန်တော်တို့ကိုယ်စားအပြစ်သားတွေကိုယ်စားသိခံယုံတယ်မကကျွန်တော်တို့ရဲ့လူဟောင်းကလည်းခရစ်တော်နဲ့အတူတည်ပြီအဲကြောင့်ဂလာတိထဲမှာပါပြောလဲရှင်ပေါလောခန်းကြီးနှစ်အငယ်20 21မှာပါပြောလဲငါဒီခရစ်တော်နဲ့အတူတည်ပြီတို့တော်လည်းအသက်ရှင်သည်ထို့တို့ဆိုတော့ငါမရှင်ခရစ်တော်ဒီငါแท้မှရှင်တယ်။ဒါကြောင့်ကျွန်တော်လူဟောင်းတည်တယ်။ကျွန်တော်ရဲ့လူဟောင်းကျွန်တော်လူဟောင်းကပါလေပထမအာရန်ပထမအာရန်အဖြစ်ကျွန်တော်ပျက်စီးခဲ့တဲ့လူဟောင်းအားလုံးကလည်းယေရှုနဲ့အတူလဝါကားတိုင်းမှာတည်သွားပြီတဲ့။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်လူဟောင်းလည်းပါတယ်။နော်အခုရှင်နာပါရှင်နာလေလူတစ်ရှင်တာအဲ့လိုပြောတဲ့ခါမှာလူဟောင်းဆိုတဲ့ခါမှာဒီကိုခန္ဓာကြီးကိုပြောတာမဟုတ်ဘူးဒီကိုခန္ဓာကြီးပြောမှာအထဲကအထဲကအာရံကလေးကမွေးလာတဲ့အထဲကဒါကြောင့်ကျွန်တော်တို့ကဘာလဲအာရံမြေကြီးတည်းကနေထွက်လာတဲ့အထဲဒါမဲ့နောက်ဆုံးအာရံယေရှုအားဖြင့်ဝိညာဉ်အသက်ပြန်ရတယ်ဒါကြောင့်ကျွန်တော်ခရစ်တော်ဘုရားလဝါကားတိုင်းမှာဘာလို့တည်ရတယ်လဲကျင့်ခြင်းကိုဖြေဖို့ရန်အတွက်ကျင့်ခြင်းကိုဖယ်ဖို့ရန်အတွက်လူဟောင်းကိုဖယ်ဖို့ရန်အတွက်လဝါကားထဲမှာယေရှုတည်တာဖြစ်တယ်။ဟာလေလုယာ။နော်။ဒါကြောင့်မို့လူဟောင်းလို့ပြောတဲ့ခါမှာကျွန်တော်တို့တည်တယ်ဟာအလုံးသိပါတယ်နော်။တည်တယ်ဆိုတာပါလဲဆိုတော့အဓိကယောမထဲမှာလည်းရှိတယ်။ငါတို့ဒီတဲ့ဒူးဆိုင်နဲ့ဆိုင်တော်ညမှာအသေးဖြစ်တယ်ဒါပေမဲ့ပါလေသူဆိုင်နဲ့ဆိုင်တော်ညမှာရှင်တယ်တဲ့တည်သွားတယ်လို့ပြောတဲ့ခါမှာလေဒီလက်ကြီးကယေရှုနဲ့သူကားတိုင်းပေါ်မှာရိုက်တာမဟုတ်ပါဘူးเนาะဒီလက်ကဒီလက်ပဲအဖြစ်ပြက်လေးတစ်ခုပြောပြမယ်အရင်တော့ဆရာအကိုအကြီးတို့တို့အရင်ဆုံးပြောင်းလဲတယ်အရင်တော့ဗမာပြည်မှာခုလိုကားတွေမတုံသေးဘူးယထားပဲသွားတယ်မန္တလေးရန်ကုန်ဆိုယထားပဲအဓိကသွားတယ်အခုမှဒါကားတွေသွားကြတာเนาะအဲ့ဒါကားတွေကအဲ့လောက်မတုံသေးဘူးကားလမ်းလည်းမကောင်းကားလည်းမကောင်းယထားဆိုတညလုံးစီရလေဆရာတို့ကြောင်းသားပါတော့လည်းယထားပဲမန္တလေးကနေရန်ကုန်ဆိုတညလုံးစီရလမ်းမှာလည်းအဲ့လိုမရလို့ယထားတည်မလားဒီလိုကောင်းကောင်းမွန်မွန်ထိုင်ကုန်နဲ့မဟုတ်ဘူးတစ်သားထိုင်ကုန်ကြီးနဲ့အဲ့လိုကိုမရအောင်ဘာလို့လဲဒီကြောင်းသားတွေကအောက်မှာဖဲရိုက်တာပေါ့အပြော်လေဖဲရိုက်တယ်လေယထားအပေါ်မှာဖဲရိုက်တာဖဲရိုက်တယ်နော်အရင်ကအကြောင်းသားတွေကဖဲရိုက်တာဝါဒနာပါလေနော်အခုမှဒါ line တွေပါရင်းနဲ့ Facebook တွေပါရင်းကင်တာတော့နော်အရင်ကဒါမျိုးလည်းမရှိတော့ပါလေဖဲရိုက်ရိုက်တာပေါ့နော်အရက်တောင်တောက်တာပေါ့ဒါပဲရှိရနော်ဆိုတော့လူများရှေ့မှာယထားပုံမှာအရက်တောက်တာလည်းအဆင်မပြေတော့ဖဲရိုက်ရတာပေါ့အပြော်ပေါ့အပြော်ဆိုမဲ့တမတ်ငါးမူတန်းနေတော့ရိုက်မှာပေါ့နော်အဲ့နဲ့ဖဲရိုက်တယ်ဆိုတာပါလေကြောက်တဲ့ကြိုက်လို့မရဘူးလေနော်အ ਨੇ စုံဟို3 4ရောက်4ရောက်5ရောက်စသဖြင့်ဆရာတော့ဟိုမရိုက်ဘူးဘူးဆရာအဲ့ကစားနီးတော့ဆရာလဲတာကြီးမကစားခဲ့ဘူးဘူးကြံတဲ့ chest တို့ဘာတို့ညာတို့တော့ဆရာဝါဒနာပါတယ်ဒါကစားတယ်အဲ့လိုရိုက်တဲ့ခါမှာဖဲရိုက်တဲ့ခါမှာ
ตั้งไอ้ยี่นี่วันใหญ่ตัวมาเลยเสียตบอบเยอะรับบ่เนาะเสียเราไม่ดีงายเอาใหญ่ยามงายเอาใหญ่มาเพียสิบปีอย่างบ่เนาะไอ้มาเลี้ยวไปชีก็ตั้งไอ้ยี่นี่เลี้ยวยาวด้วยปีหน้าตั้งไอ้ยี่นี่เฮ้ยตั้งไอ้ยี่นี่ลาลาลาเพียเอาบ่เนาะที่มาลู่เตี้ยวลู่เลยบ่เอ็งแต่เอ็งลู่เลยบ่เนาะเพียเดี๋ยวสักเอ็งแต่เอ็งลู่เลยแต่จะไม่เล่นลายใหญ่ลู่เยอะร้านเลยอ่ะเบาๆอันนี้ไอ้ตังไงเนี่ยหาฉันเอามาเล่นมาป่าหูลูกเดี๋ยวไอ้ตังไงเนี่ยเล่นมาเอาสูบเบียตังไงจีน่ะวันยี่ห้อวันน้อไม่ดีเลยจีอ่ะไม่เล่นมาบูลาสูตุเล็กก็ไก่มีมาไม่เล่นมาบูลาไม่บาลูไม่เล่นมาป่าเขาได้งาเพย์ไอ้พวกเล่นมาป่าหูเด้เพย์ไอ้พวกงามาเล่นมาป่าหูเด้แต่สูดีได้บาลเลยงาเล่นมาหูดอกเด้งาเล็กก็ตีตัวบีเด้ดีเล็กก็พยาเล่เด้แต่เจ้าเพย์ไอ้พวกเล่นมาหูดอกบูเด้แต่เจ้าเพย์ไอ้พวกเล่นมาป่าหูเด้ตัวป๊อกลูกห้องตีตัวละดีเล็กจี้ก็เราบาผิดตาเลยเล็บเลยทําไมดีเล็กก็ทิ้งชุบได้ลูกอ่ะไม่ดูรออูนโกลงก็ลูกห้องก็ทิ้งชุบတော့บาเล็บแล้วตุ๊ญาก็เล่นยูทูได้แล้วตุ๊ญาก็ย้ายได้แล้วตุ๊ญาก็ไม่หอดาลูกได้แล้วทําไมดีเล็กจี้ก็ลูกห้องตีตัวได้คํามาตุ๊ญาก็เล่นยูทูได้แล้วก็พาเลยตุ๊ญาก็พี้มาได้แล้วตุ๊ญาก็กุญีได้แล้วตุ๊ญาก็ไปกันได้แล้วผิดตัวเลยฮาเลลูยาအဲ့ဒါပါလေလူဟောင်းတည်သွားတာဒီလက်ကြီးကတော့ဒီလက်ကြီးပဲဒါပေမဲ့လူဟောင်းအထဲကလူဟောင်းတည်သွားတော့လက်ရဲ့လှုပ်ရှားပုံကမတူတော့ဘူးအဲကြောင့်နံပါတ်1ယေရှုဘာလို့လောဘကရမတည်ရလဲအပြစ်နဲ့ဆိုင်သောချိန်ချင်းကိုပယ်ဖျက်ဖို့နဲ့ကျွန်တော်တို့လူဟောင်းကလည်းခရစ်တော်နဲ့အတူတည်ဖို့ဖြစ်တယ်ဟာလေလုယာကဲဒုတိယချက်ကဒုတိယချက်ကအဲ့ဒါလေတော့ဆရာနည်းနည်းဦးစားပေးဟောကျင်တယ်ဒါတော့ဟေပြဲဩဝါဒစာခန်းကြီးကိုတဲ့အငယ်20နှစ်ဟေပြဲဩဝါဒစာခန်းကြီးကိုအငယ်20နှစ်တွေ့ရင်အလုံးဖတ်မယ်နော်ပညာတရားအတိုင်းခသိန်းသောအရာတို့ကိုကုန်မတတ်အသွေးအားဖြင့်စင်ကြယ်စေတတ်၏အသွေးမတွန်းလောင်းပဲအပြစ်လွတ်ချင်းမရှိတဲ့เนาะဒီကျမ်းပိုက်ကဘေးကလဲဆိုတော့တမဟောင်းတဲ့ဝိပုယကျမ်းအခန်းကြီး7ခွန်အငယ်17 7နှစ်เนาะအသွေးမတွန်းလောင်းပဲနဲ့အပြစ်ဖြေလွတ်ချင်းမရှိတဲ့ဝိပုယကျမ်းနဲ့မပါပြောလဲအသွေးကိုမစားနဲ့အသွေးကိုမစားနဲ့အတိတ်ပဲပါလေတရိစံတွေအသွေးပဲဖြစ်ဖြစ်ကျွန်တော်စားလို့ရတဲ့တရိစံတွေအသားလို့စားလို့ရတဲ့အသွေးကိုမစားနဲ့ဘာလို့လဲအသွေးထဲမှာအသက်ရှိတော့ကြောင့်ဘာလို့လဲအသွေးကိုမစားနဲ့အဲကြောင့်ပါလေအသွေးမတွန်းလောင်းပဲနဲ့ပါလေအပြစ်ဖြေလို့ခြင်းမရှိဒုတိယပထမပါလေဒီကိုခန္ဓာကြီးကချိန်ချင်းရတယ်လေအခုချိန်ချင်းအလုံးကျင့်ချင်းရတယ်နော်ကျွန်တော်တို့ငငယ်လေးကနေအသက်ကြီးလာတယ်ကြီးလာတော့ကျွန်တော်ဇပင်တွေကျွတ်လာတယ်အယုတ်တွေဆိုးလာတယ်ပုံစံတွေပြောင်းလာတယ်ဘာလဲကျင့်ချင်းလေကျင့်ချင်းဒီကိုခန္ဓာရဲ့အခုဒုတိယပါလဲလူတွေရဲ့အဓိကပြဿနာနှစ်ခုကိုခန္ဓာကျင့်ချင်းနောက်တစ်ခါအပြစ်ဒါကြောင့်ယောမ5ဆနစ်မှာတယောက်တော့သူရဲ့နာမထောင်ချင်အဖြစ်လောကထဲမှာအပြစ်တရားရောက်လာတယ်တဲ့လူအပေါင်းတို့ဒီဖျားတကယ်ရှေ့မှာဒုစက်ပြုတော်ကြောင့်အတေးပြစ်တယ်တဲ့ဆိုတော့အပြစ်ကဘယ်မှာရောက်လဲဆရာပြောမယ်အပြစ်ကဒီလက်မှာရောက်တာမဟုတ်ဘူးအပြစ်ကဘယ်မှာရောက်တယ်လဲအသွေးထဲမှာရောက်တာအသွေးထဲမှာအဲ့ဒါဒီနေ့ပြောချင်တယ်ဆရာနည်းနည်းလေးကျွန်တော်တို့အပြစ်ဘေးမှာရှိတယ်လေလူထဲမှာရှိတယ်ဘေးမှာရှိလဲအသွေးမှာရှိတယ်ဒီကိုခန္ဓာပေါ်မှာဗာရောက်တယ်လေချိန်ချင်းရောက်တယ်ချိန်ချင်းကျွန်တော်လက်ပေါ်မှာကျွန်တော်ရဲ့ကိုခန္ဓာပေါ်မှာကျွန်တော်ခြေထောက်ပေါ်မှာကျွန်တော်ရဲ့ခေါင်းမှာအားလုံးကချိန်ချင်းရောက်တယ်အဲ့ဒါကိုတည်ချင်းအပြစ်ဖြစ်ရှင်းတယ်ဒုတိယအပြစ်ကိုဘယ်လိုဖြစ်ရှင်းတယ်လဲအသွေးအားဖြင့်ဘာလို့လဲအသွေးထဲမှာအပြစ်ပါဒါကြောင့်ယေရှုခရစ်တော်ဖျားဒီလဝါကရိုင်မှာဘာလို့တည်ရတယ်လဲအသွေးတွန်းဖို့ရန်အတွက်ဆရာပြောတယ်လေအခုကလောကကြီးမှာလူ
ตีรันปีเดลิตีรันเจสุรเจ้าอคุมาลีสุยากะมันนี่ตเนียเวตรุตรุเยปาลิมาสิเวมาตีรันกุพเชลัยเดเจสุรเป็นนมาลีสุยาอันตีรันชีเดสิงคโปร์ชีเดอคุมาลีสุยามาชีดอบลาวเวอพีจีจีตีรันมาชีดอว่าทองดันเสียมะมาวุสุนิลิสิอมยาสุอบินิตงเสตตตจุนนามชูมะเตมะชินทองชาเลยมะชีดออมยาสุว่านิลิสิอะระปินิตงเสอคุมาเลเซียอซอยาปาลีมันกะเพ็ดไลเดอะยินว่าสนอเจนเรารู้มาเลเซียลาได้คามาคําเรามัดมีตะลาเราไม่ตีเลยเปลี่ยนประมาณมาเลเซียเลยกวนซินออกมาสวยมาเลเซียနိုင်ငံကมุยซีวาเนี่ยปัตตะบีมาเตรันปีดาဖြစ်တယ်တဲ့เจ้าခမရိုးမူရစီဝါရီမပါကြနဲ့เนาะပါရင်เตรันဖြစ်တယ်ဆိုမှလေမယ်ကနေဗောเนาะဒီမလေးရှားအာလေကွေးမစင်းခင်9မိနစ်ဆက်မှအများနဲ့ချိန်ညတယ်အခုမရှိတော့เตรันမဟုတ်တော့ဘူးဒါဂျေဇုတော့ပဲเนาะအဲ့လိုပြောတဲ့အခါမှာကြိုက်တလို့နေပါပြောတာမဟုတ်ဘူးအပြစ်တန်တော့ရှိတယ်အခုလောကမှာเตรันရှိတဲ့အခါမှာအမေရိကမှာလည်းရှိသေးတယ်စင်ကာပူလည်းရှိတယ်ဗမာပြည်လည်းရှိတယ်ပမာပြေတော့အများပြင်းကျိုးကွင်းချကျိုးကျိုးဆွတ်တာပေါ့အခုတစ်တည်းเนาะเนาะနိုင်ငံချမှာတော့အများပြင်းတော့မဆွတ်တော့ဘူးတိရတလောက်တော့လက်စစ်ထိုင်ကုန်ပေါ်မှာထိုင်ခိုင်းတယ်လက်စစ်ထိုင်ကုန်ပေါ်မှာဒီလက်ကျိုးတွေချီဒီလက်ကျိုးတွေချီဒီကိုခံနေခပတ်နဲ့တိုင်းတာပေါ့တိုင်းမိမအဲ့မှာဆရာမမောက်ဆိုဘူအားပနတောင်းလေလွတ်လိုက်တော့ဘူးဆိုမှခဏတော့လူကလက်နာပေါ့เนาะအဲ့ဒါတမျိုးနောက်တမျိုးကတော့ဗာလေစေးတွင်းတာအစိတ်တွင်းလိုက်တာအကျော်စေးရနေအစိတ်ကိုတွင်းမိမှတဖြည်းဖြည်းတဖြည်းဖြည်းနဲ့စိုင်တေးသွားเนาะအဲ့ဒါတေးတာအမျိုးမျိုးပေးတာဗောနော်အခုခက်အခုခက်မှာတေးတာတော့ရှိသေးတယ်เนาะဆိုတော့အရင်တော့ကလည်းရှိပါတယ်တေးတာဘယ်လိုပေးလဲပြင်းမာနေတဲ့အမျိုးသမီးတယောက်ဆိုရင်ဂဲနဲ့ပေါက်ဂဲနဲ့ပေါက်ရเนาะအခမ်းယောရှုလက်ထက်တုန်းကဂျေရခေါကိုတိမ့်နေလေတိမ့်တဲ့ခါမှာဖျားခံအလုံးဖြတ်ဖြတ်ဖြတ်အလုံးမယူနဲ့မနှောမြောင်းနဲ့အကုန်လုံးမီးရှို့လိုက်ဆိုတော့အာခန်နဲ့မိသားစုကရွှေတွေငွေတွေအဝတ်လုံးတွေယူတော့နောက်ဆုံးကျတော့အားကိုသွားတိမ့်တဲ့ခါမှာမနိုင်တော့တဲ့ခါမှာအာခန်ကခိုးထားတဲ့ဟာတွေ့တယ်လေတွေ့တော့ဘာလုပ်လဲခဲနဲ့ပေါက်အတေရံမဲလေနော်မတူဘူးဆိုတော့ဒီမှာတေရံကြတော့ဘာလဲခဲနဲ့ပေါက်လို့မရအောင်ပေါ့လေကျမ်းစာထဲမှာယေရှုကအယိုးမချိုးရဘူးတဲ့ယေရှုကအယိုးမချိုးရဘူးတဲ့နော်စဉ်းစားကြည့်နော်ယေရှုကိုပရောဖက်ပြုထားတာတည်တဲ့ခါမှာအယိုးမချိုးရဘူးတဲ့ဘေးနှစ်ဖက်မှာရှိတဲ့ဘေးနှစ်ဖက်မှာရှိတဲ့ဓမြနှစ်ယောက်ကယေရှုနဲ့တူလက်ဝါးကားလိုက်မှာပါတည်တာနော်ဒါပေမဲ့တည်သွားတဲ့ခါမှာတကယ်တည်တလားမတည်ဘူးလားဆိုတာစမ်းတက်တဲ့နေနဲ့မလုပ်တယ်လေခြေတလုံးကိုရိုက်ချိုးပလိုက်တယ်လေနော်ဖတ်ကြည့်ကျမ်းစာထဲမှာဘေးတစ်ဖက်နဲ့ချက်ကဘယ်ဘက်ညာဘက်မှာရှိတဲ့ဓမြနှစ်ယောက်ကိုတော့မလုပ်လဲအယူချိုးတယ်ယေရှုကြတော့ချိုးလားယေရှုကိုတည်တလားမတည်ဘူးလားဆိုစမ်းတက်တဲ့ခါမှာမလုပ်လဲအဲကျွန်တော်နှလုံးကိုပြန်တန်းနဲ့ထိုးတယ်ထိုးတဲ့အခါဘာဖြစ်လဲနှလုံးကနေဘာဖြစ်လဲတွေးနဲ့ရေနဲ့ကြတယ်လို့ပြောတာပေါ့နော်မတူးတော့ရိုးရိုးရိုးတွေးမုံတော့တွေးနဲ့ရေနဲ့ကြတယ်တဲ့အဲကြောင့်ယေရှုလက်ဝါးကားတွေမှာတည်တဲ့အခါမှာအဓိကတွေးရဘယ်ဟာကြလဲခြေထောက်နှစ်ဖက်ကိုတန်မိုနဲ့ရိုက်တယ်တန်ဆိုအကြီးပဲနော်ကျွန်တော်ငငယ်တုန်းကလေဟိုไอ้ใหญ่แต่ตันนี่ชื่ออ่ะอะคุโลตันจองชื่อมาฉุนฉีหมูตองๆยีอาชียีอะเราใหญ่นะเพอัปปี้ก็เบยก็ใหญ่แต่แลเล่นนะเพก็ใหญ่เด้อะเอราปี้เบยก็หลุดแต่แลข้องก็บ่หลุดแต่แลสุริตระพูซ้องเด้อะเอราปี้တော့เตมะเตก็บ่หลุดแต่แลจันเราຫນຫຼົງຊິດາດີດີຍາຈັນເຮົາເບເບບໍເນາະດຽວເພຫນຫຼົງຊິດາດີເພມາບໍ່ຊິອဲ່ຫຍາບ່ຫຼຸດແລຫຼານແນ່ທູ້ແດ່ຄາມາອဲ່ຫນຫຼົງກະນີ້ບາແລတွေးနဲ့ရေနဲ့ကြတယ်တဲ့အဲကြောင့်လောကတိုင်းမှာယေရှုဘာလို့တည်တယ်လဲဆိုအတွေးကိုတွန်းရတယ်တွေးတဲ့နေရာကရေဘူးရခေါင်းခြေထောက်လက်ထားပါတော့ဆရာဒီနေရာမှာဖခင်ကလည်းဆရာကို
ดีนกกระปะดอกหอบอย่างเดียวเช่นเลยลีบีเลยคุณตลอดคุณตลอดเสียเย่โอ้เฟซบุ๊กเย่ไลน์ลูกเรียกมาเลยพาไลน์เลยเราดีตู้จีเรียกมาตัวติ๊กต็อกลูกบ่เนาะง่ายจ้าเลยเสียโอ้พัฒนาอินเนปเตอร์บีมาเซเว่นซาร์โรเดี๋ยวหอเช็ดบาร์ไลน์จีจีอินเนตัวกูจีดามีอะไรอาจารย์ยาสวยอะไรก็กลงจ่าเลยเนาะเสียชาลามบุตอนนี้ตัวชาเบบีมาเสียจีดากับอุมาตัวเดียวฮัตตาจีโนฮัตตาปงจันเนี่ยมีจ่าละบ่เนาะชูเข็มปงจันจีชูเข็มเนี่ยมีจ่าเลยกูเสวยซาเลยฮะก็กูเปล่าจีเดเลยสุดาตัวมาบีมากูเสวยซาเลยเอาชาเบราเอ็มมาเสียเดียหัวเช็ดดีบาร์จีเด็กมามาเยรูซาเล็มอาจารย์โนเรปชาอาจารย์โนโอ้นาสงโนกาลามาโอ้ยูเฟรดิมิกาคันดวารารุโอ้ชินองทาร์เรจันโอ้กองเกนต์มันเลือดวารารุไอ้อาจารย์เลยจีอะไรเลยไม่ต้องเชื่อจ้าจ้าลาโรอาคุบาจ้าเลยสโรเยชูอติขันเนลวากาเรกาเรนีตังกงบ่เนาะเราบาลูขอเลยกอลกาตาโกลกาดาสมาจะตัดชิ้นสุดเลยอธิบายว่าเลยอุกังคงอุกังคงสุดละก็ตัวเย่ยาสุยยาบ่เนาะอาหารเย่อุกังคงจันทร์อะไรมาเราอุกังคงเว็บเปียร์เลยเนาะอุกังคงเย่มาเลยการณีต่างหูเนาะเยชูอธิคันเลยเปียร์อะไรบ่เนาะเอ็มมาลงเกเรมาชาเดวุเนาะดานักสงเดดีอาร์คิโลจิสสุดละก็ชี้ห้องตู้เตตนาบ่ไอ้ปัญญาชนะตู้ละအခုတော့အဲ့နေရာတွေကတမိုင်းမဲဖြစ်သွားတာပေါ့နော်တူးတဲ့ခါမှာပေ20အောက်လောက်မှာတဲ့ဗာလဲပရိညာတတပြန်တွေ့ရတဲ့အဲ့ဒီယေရှုအသေးခံတဲ့ကောင်းရအဲ့ဒီပရိညာတတကွဲသွားတယ်တဲ့အဲ့ဒါနော်ပုံမြင်မဟုတ်ဘူးနော်တို့ကရုပ်နဲ့ဗာနဲ့တရားပြထားတာကွဲသွားတဲ့ခါမှာအဲ့ဒီပုံမှာယေရှုအသေးခံတော်ချောင်းအဲ့ဒီယေရှုကစီးတဲ့အသွေးကတဲ့မပြောက်သွားဘူးတဲ့၆တော့၆သွားတယ်အဲ့ဒီပရိညာတိတ္တာထဲမှာကြံခဲ့တယ်တဲ့အောင်းဟောဆရာကောင်းတယ်နော်ဖျားတက်တင်ထူတာအဲ့ဒီအသွေးအဲ့ဒီအသွေးကိုသွေးကိုစစ်တဲ့ခါမှာတဲ့စစ်လို့ရတယ်နော်ကျွန်တော်ပြောပြမယ်ဗမာ dictionary ထဲမှာတော့မရှိဘူးဟိုခရိုဆိုမ်လို့ခေါ်တယ်ခရိုဆိုမ်ဆိုတာခင်ဗျားတို့နားလောင်ပြောမယ်ဆိုသွေးထဲမှာဓာတ်ပေါ့ပါဝင်တဲ့ဓာတ်ရဲ့အခေါ်ပေါ့ကျွန်တော်တို့ပြောမယ်ဆိုတော့ biochemistry လို့ခေါ်တယ်ကျွန်တော်တို့စေရန်လောက်ထိပမာပြီမှာတက်ခဲ့ရဲ့ chemistry တင်ခဲ့တယ်လေနော် chemistry တင်တယ်အဲ့တော့ဆရာတို့ခေတ်တော့ bio ဆိုတာတတ်တတ်ရှိတယ် physics chemistry bio တင်ချာအင်္ဂလိပ်အဲ့ဒါစသဖြင့်ပေါ့တင်တယ်နော် biochemistry ဆိုတာလူတယောက်ရဲ့သက်ရှိတ attva ရဲ့အကြောင်းဆရာကစေရန်တို့က chemistry တာဝါဒနာပါတော်တယ် chemistry တော်တယ် chemistry ကစေပညာလိုက်စားရင်ခမစီအဓိကဓာတ်ဓာတ်ပေါ့အခုဆရာကဥမာအရင်တော့ဆိုရင်ဆရာကစေးတွေစိတ်ဝင်စားဥမာဒီစေးတွေမှာဘာဓာတ်တွေပါလဲဒီစေးမှာဘာဓာတ်ပါလဲဒီစေးမှာဘာဓာတ်ပါဆိုတဘောပေါက်ရင်ကျွန်တော်တို့ဝယ်ချင်တဲ့စေးကဘာကျွန်တော်ယောဂဘာလို့လဲဆိုဆရာလိုက်ညှိပေးလို့ရတယ်ညှိပေးလို့ရတယ်စိတ်ဝင်စားတယ်စေပညာတော့တက်တာမဟုတ်ဘူးခမစီကိုပြောတာအဲ့ဒီတိုင်းပဲအဲ့ဒီတွေးထဲမှာပါတဲ့ခရိုဆိုမ်လို့ခေါ်တယ်ခရိုဆိုမ်အောက်ဆရာကောင်းတယ်နော်အဲ့ဒီခရိုဆိုမ်ကို dictionary ထဲမှာတောင်မှတားမရှိသေးဘူးဒါနောက်ဆုံးပေါ်တဲ့စကားလုံးဖြစ်တယ်လူတယောက်ကတဲ့ကျွန်တော်တွေးထဲမှာပါတဲ့ဓာတ်အခုကျွန်တော်ရဲ့တွေးထဲမှာဘာတွေပါလဲ biochemistry တော့ပါရင်ဘယ်လောက်ရှိလဲ23ရှိတယ်ပေါ့23မျိုးပေါ့ကျွန်တော်အရက်စကားနဲ့ပြောမယ်ဆိုနားလဲအောင်ဆိုတော့ဓာတ်ပေါင်း22မှာ3ခုရှိတယ်ကျွန်တော်လူတယောက်ရဲ့တွေးယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဘယ်လူမျိုးမဆိုเนาะဘယ်လူပုဂ္ဂိုလ်ပဲဖြစ်မဆိုအားလုံးအတူတူပဲတွေးထဲမှာပါတဲ့ဓာတ်ကခရိုဆိုမ်က23ခုရှိတယ်ဒါပေမဲ့အဲ့ဒီလဝကတိုင်းမှာယေရှုကြားတဲ့အတွေးကအဲ့ဒီပရိညာတတတဲ့မှာရှိမှ6နေတယ်အဲ့ဒီတွေးအဲ့လေအဝစာကောင်းနေနော်ဒါလွန်ခဲ့တဲ့နှစ်ပေါင်း2000ကဒါမဲ့တက်တီတူအဲ့6နှစ်ရဲ့တွေးရဲ့ဓာတ်ခွဲတဲ့ခါမှာတဲ့ခရိုဆိုမ်က23ခုမဟုတ်ဘဲနဲ့24ခုဖြစ်တယ်တဲ့မတူဘူးတဲ့ကျွန်တော်တို့အခု
ตามาโลกมาชีลูเรอาลงแอฟริกาไปพี่ๆอนาคตงานไปพี่เตียวไปพี่ๆอาลงฉันว่าลูเรอาลงมา23မျိုးရှိတာအဲ့ဒီယေရှုရဲ့အတွေ့အ24ရှိတယ်လေအဲကြောင့်ယေရှုရဲ့အတွေ့အဘာဖြစ်လဲကျွန်တော်တို့အပြစ်သားအတွေ့နဲ့မတူဘူးဟာလေလုယာဟာလေလုယာထူးဆန်းနေတော့တော်တော်ထူးဆန်းနေဆရာလည်းအရင်တော့တခါမှမကြဘူးမသိဘူးဒါပေမဲ့အဲ့ဒီဟာလေးကြာလာတော့ဆရာတစ်ချဖတ်ထားတာဖတ်တော့ဆရာ save လုပ်ဖို့ပြီးတော့ဆရာမနေ့ပြန်စဉ်းစားတယ်မနေ့ပြန်စဉ်းစားတယ်အဲ့ဒီခေါ်ဖို့ကိုဆရာ dictionary ထဲမှာလိုက်ရှာတယ် crusoe ဆိုပမာလိုချီ crusoe english ပမာ dictionary မှာကြည့်အတိတ်ပဲမပြန်ထားဘူးအတိတ်ပဲမပြန်ထားဘူး crusoe လို့ပဲပြန်ထားတယ် english dictionary မှာကြည့်တယ်ဆရာ english dictionary oxford တို့ဟို lanner တို့အင်္ဂလန်ထုတ်တဲ့ dictionary မှာကြည့်တော့မပြည့်စုံဘူးဒါပေမဲ့ဆရာပြောတဲ့အခုပါလေ AIGB charge မှာကြည့်လိုက်တဲ့အခါမှာအပြည့်စုံရတယ်အခုနောက်ဆုံးတဲ့ဥစ္စာနော်ဤပညာသားမြင့်တဲ့အခါမှာလေအထောက်အကူဖြစ်တာပြောတာရိုးရိုးအင်္ဂလိပ် dictionary မှာဒါမှ तू ကရေးတာ22ခုပဲရေးထားတယ်23မတွေ့သေးဘူးဒါပေမဲ့ဆရာဖတ်တဲ့အဲ့ဒီ article လေးမှာ23ဆိုတွေ့ပြီးသားလေဆရာသိပြီးသားဆိုတော့ဟုတ်ဒီ english dictionary မှာမပြည့်စုံဘူးဆိုတော့ဗာပြီပြီ AIGB GPT ပေါ့နော်ဆရာပြောတဲ့အဲ့ဒီ check ကိုဆရာ crusoe ဆိုပြီးမှဗာလဲ crusoe ဆိုတာဗာလဲဆိုဆရာရှာလိုက်တဲ့ခါမှာတိတ်ချရှင်းပြတယ်ခုနပြောတဲ့အတိုင်း23ခုရှိတယ်ယောက်ျားလေးရော23မိန်းကလေးရော23ဒါပေမဲ့ယေရှုရဲ့အသွေးမှာ24ရှိတယ်ထူးထူးခြားခြားထူးထူးခြားခြားတကြောင်ယေရှုရဲ့အသွေးဟာဗာဖြစ်လဲကျွန်တော်တို့လိုအပြစ်မပါဘူးတဲ့တန်တယ်တဲ့တန်တယ်တဘောအပြစ်တအားတန်တယ်လို့ပြောတာတန်ရှင်းတယ်လို့ပြောတာပေါ့နော်ဒါကြောင့်အဲ့ဒီအသွေးကဘာလုပ်တယ်လဲအပြစ်ကိုဆေးကြောပေးတယ်အဲ့ဒါလေးဖတ်မယ်ကောလောသဲကောလောသဲတဲ့ဖတ်မယ်နော်ကောလောသဲတဲ့မှာကောလောသဲဩဝါဒစာတဲ့မှာကောလောသဲဩဝါဒစာခန်းကြီး1အငယ်14ကောလောသဲဩဝါဒစာခန်းကြီး1အငယ်14တွေ့ရင်ဟုတ်ပြီတွေ့ရင်အလုံးဖတ်မယ်ထိုတားတော်ဤအသွေးအားဖြင့်အပြစ်လွတ်တော်မူခြင်းတည်းဟူသောရွေးနှုတ်တော်မူခြင်းယေရှုကိုငါတို့သည်ခံရကြ၏တဲ့ကဲရှင်ယောဟန်ဩဝါဒစာပထမအစာဆောင်အခန်းကြီး1ရှင်ယောဟန်ဩဝါဒစာပထမအစာဆောင်ခန်းကြီး1အငယ်9တိယောခန်းကြီးတင်ငယ်ခုနှစ်တွေ့ရင်ဖတ်မယ်ဖရာသခင်သည်အလေး၌ရှိတော်မူတကယ်တူငါတို့သည်အလေး၌ကျင်လည်လင်အချင်းချင်းမိတ္တရာဖွဲ့ခြင်းရှိကြသည်ဖြစ်၍ဖရာသခင်၏တားတော်ယေရှုခရစ်၏အသွေးတော်သည်ငါတို့အပြည့်ရှိသမျှကိုစေကြောတော်မူ၏တဲ့ကျမ်းစာထဲမှာတိတိကျကျရေးတယ်ယေရှုရဲ့အသွေးတော်သည်ကျွန်တော်ရဲ့အပြစ်အလုံးကိုဆေးကျော်ပေးတယ်တဲ့ကျွန်တော်တို့ချင်းတော်မှာတချို့ evangelist တွေက theology တစ်မျိုးရှိတယ်ယေရှုအသွေးရတဲ့ဖခင်တခင်ရဲ့နှလုံးသားကိုဆေးပေးထားတယ်ဆရာပြောမယ်သူကဘာလို့ပြောလဲဆိုတော့အဲဂုတ်သူပြည်မှာပတ်တခါပွဲလုပ်တဲ့ခါမှာအသွေးတခါထုတ်တိုင်းမှာတုတ်ရလေအသွေးတုတ်တယ်မောရှိကိုပြောတယ်လေနော်အိမ်ထဲမှာပဲနေအပြစ်မထွက်နဲ့အဲ့ခါမှာညအချိန်မှာဘာလုပ်တယ်ဖျားတခင်စီကအမြင့်ဒေါသနော်တရားစီရင်ဖို့ရယူဆောင်လာတဲ့ကောင်းကင်တမန်ရောက်လာတဲ့ခါမှာအသွေးတုတ်တဲ့အိမ်ကိုမြင်တဲ့ခါမှာဘာလုပ်လဲကြော်သွားတယ်အင်္ဂလိပ်လိုကြော်သွားတယ်ဆိုတာဗါလဲ pass over ပမာလိုကြတော့ပတ်တခါတဲ့နော်ပမာလိုကတော့ပတ်တခါအင်္ဂလိပ်လိုကတော့ဗာလဲကြော်သွားတယ် pass over ကြော်သွားတယ် pass over ပေါ့ဘာလို့ကြော်လဲအသွေးကိုမြင်လို့ကြော်သွားတယ်ဒါကြောင့်အသွေးတော်ဒီဘာလို့တယ်လဲအဲ့ဒီအသွေးထဲမှာတုတ်တဲ့အိမ်ထဲမှာဘသူပဲနေနေအယက်သမားပဲနေနေမရင်းသမားပဲနေနေတခိုးတမပဲနေနေအဲ့ဒီအိမ်ထဲမှာရှိတဲ့လူကဖျားတခင်အမြင့်ဒေါသကိုဗာလဲမခံရဘူးကြော်သွားတယ်ဘာလို့ကြော်သွားတယ်လဲအသွေးကို
ตกาว่ามาตกท่าได้ด้วยเจ้ามุอะไรเจ้ามุเยซูอตวยอ่ะจนเราอันนี้ดอดาโกจ่อตวาเด้อะเราไปคันอยู่เด้อะแล้วมันเน่อะตะเว่ไปมันเน่จนเราเยปอมาจ่ายออกเมอภิฑันโกอตวยรออ่ะเผ่ไล่เด้อะแล้วมันเน่อะอะเพียงดิเน่จันทร์ตะเม่บ่เป๋เลยเยซูจ่าเดอตวยดิကျွန်တော်အထဲမှာရှိတဲ့အပြစ်ကိုလည်းဆေးပေးတယ်တဲ့ဟာလေလုယာဟာလေလုယာအဲ့ဒါမမေ့ပါနဲ့အဲ့ဒါမမေ့နဲ့ကျွန်တော်တို့ချင်းတောင်ဘက်မှာအင်္ဂလိပ်ဆရာတွေကတီယိုလော်ဂျီကတစ်ဖက်ပဲသွားတယ်ဖျားရဲ့အမြင့်တော်တော်ကိုပဲဖယ်လိုက်တယ်အဲ့ဒါကခုနပြောတဲ့ပတ္တခါပွဲနဲ့တရာပုံဆောင်ပြီးမှပြောတာဒါပေမဲ့ဒါမတိတဲမှာယေရှုသွေးတော်ဒီတဲ့ငါတို့အပြစ်ရှိတဲ့မြတ်ကိုဆေးကြောပေးတယ်တဲ့ကျွန်တော်ဟေရှေယတစ်ထဲမှာလည်းပါပြောလေအငယ်၈မှာငါတို့အပြစ်ဒီတဲ့ကပလာကဲ့သို့နီမြန်းတော်လည်းပဲမိုးပွင့်ကဲ့သို့ဖြူစီအောင်စီးတယ်လို့ပြောတာဟုတ်နော်ဒါကြောင့်ယေရှုအသွေးရပါလေဖျားတခင်စီကလာတဲ့အမြင့်တော်တာကိုဖယ်ယုံနေမှာကျွန်တော်တို့ကိုလည်းဘာလို့စီလဲတန်ရှင်းစေတယ်ဟာလေလုယာဘာလို့လဲယေရှုအသွေးမှာတကူရှိတယ်ဘာလို့တကူရှိလဲယေရှုအတွေးမှာအပြစ်မပါဘူးဘာလို့အပြစ်မပါလဲယေရှုကပြင်းညဝိညာဉ်တော်အပြင်ပရိသတ်ယူပြီးမှယောသအတွေးလည်းမပါဘူးမာရိအတွေးလည်းမပါယောသမှာရှိတဲ့ခရစ်ဆုံး23မပါဘူးမာရိမှာရှိတဲ့ခရစ်ဆုံး23မပါဘူးယေရှုရဲ့အတွေးကဘာလဲ24ဆရာနားလည်အောင်ရှင်းပြမယ်လူရဲ့အသွေးက23ယေရှုရဲ့အသွေးက24မတူအောင်ဩစာတားကောင်းတယ်အဲကြောင့်ယေရှုသည်ဘာလို့လက်ဝါးကရမတည်တယ်လဲအသွေးကိုတွန်းကိုတွန်းရတယ်အဲ့ဒီအသွေးမှာပါရှိတယ်လဲတကူရှိတယ်ဘာတကူရှိလဲအပြစ်ကိုစေချောနိုင်တဲ့တကူဖျားသခင်ရဲ့အမြင့်တော်တာကိုဖယ်ရှားနိုင်တဲ့တကူဒါကြောင့်မို့လက်ဝါးကားတိုင်းကကျွန်တော်တို့အရေးကြီးတယ်ဟာလေလုယာဒါကြောင့်ကျမ်းစာတွေကပြောလဲလက်ဝါးကားတိုင်းဒီကျွန်တော်တို့ယုံကြည်သူတွေဖရားရဲ့တကူတော်ဖြစ်တယ်တဲ့မယုံကြည်သူတွေတွေ့တော့ဘာဖြစ်လဲနားမလည်နိုင်ဘူးခရဟေလတလူတွေတွေ့တော့ဘာဖြစ်လဲနားမလည်နိုင်ဘူးပညာနဲ့စဉ်းစားတယ်လေပုံလားတချို့ကျွန်တော်လိုက်မဖတ်ကြည့်မင်းတို့ယေရှုကိုဖရားလို့လဲခေါ်ပြီးမှဘာလို့ကားတိုင်းပေါ်မှာတည်ရတာလဲတဲ့ဖရားဆိုတကူနဲ့ကျန်တဲ့နီလန်းလောက်ပါတဲ့မပြောဘူးလားပြောတာပေါ့ပြောတယ်အများကြီးယေရှုကိုမင်းတို့ကကိုးကွယ်သေးတယ်စဉ်းစားမင်းတို့ယေရှုကကားလိုက်ပေါ်မှာတည်တယ်လူစိုးတွေရဲ့လက်ထဲမှာတည်ရတယ်ဆိုတော့မင်းတို့အဲ့ဒါဖျားမှမဟုတ်တာဖျားဆိုအဲ့လိုတည်မှာမဟုတ်ဘူးတဲ့ခုလောကသားတွေအဲ့ဒါပဲလေဒီမှာပြောတယ်ကျမ်းစာဒီမှာပါတယ်ဟေလတလူတွေမိုက်မဲတဲ့တရားတဲ့နားမလည်နိုင်ဘူးဘာလို့နားမလည်လဲဦးနှောင်းတဲ့စဉ်းစားတဲ့အခါမှာဒါပဲယနေ့ယေရှုတော်ကြောင့်ကျွန်တော်တို့ကယေရှုခံစားရပါလေဝိညာဉ်တော်ကကျွန်တော်ဖော်ပြတယ်ဟာလေလုယာဟာလေလုယာဒါကြောင့်ကားတိုင်းဘေးတစ်ဖက်တစ်ချက်မှာရှိလားတယောက်ကပါလေနားမလည်နိုင်ဘူးယေရှုမင်းကဖျားဖျားလို့လည်းပြောတယ်ဆိုမင်းကိုယ်ကိုလည်းမင်းကဲငါတို့ကိုလည်းကဲဒါဆိုငါယုံမယ်တဲ့တစ်ဖက်ကလူကတစ်ဖက်တစ်ဖက်ကလွားလို့ပါပြောလေဟေးမင်းအဲ့လိုမပြောနဲ့ယေရှုကသူ့အပြစ်ကြောင့်တည်တာမဟုတ်ဘူးသူ့မှာအပြစ်မရှိဘူးငါတို့ကငါတို့အပြစ်ကြောင့်တည်တာတခင်ကိုရောနိုင်ငံတော်တည်ထောင်တဲ့အခါမှာကျွန်တော်ကိုတတိယပါနော်ယေရှုကပြောလေမင်းဟာငါနဲ့ယနေ့ပင်ပါရဒိသူ့ဘုံမှာအတူရှိမယ်တဲ့ဟာလေလုယာဟာလေလုယာတစ်ဖက်ကတော့ယေရှုကိုမလုပ်တယ်လေအူနောင်နဲ့စဉ်းစားတဲ့အခါမှာလက်မခံနိုင်ဘူးဖះဆိုပြီးမှကွယ်လေကော့ကိုကယ်လေငါတို့လည်းကယ်လေခုကယ်လူသားတွေအဲ့လိုပဲနားမလည်နိုင်ဘူးတပည့်ကတော့ပါလေဖះရဲ့တကိုးတော်သူရသွားတယ်ဟာလေလုယာဒါကြောင့်ယနေ့ဆရာဒီနေ့ပြောချင်တာကားလိုက်ပါယေရှုတည်းရဲ့အဓိကအကြောင်းရင်းတစ်ခုရှိတယ်တစ်ခုကပါလေကျင့်ခြင်းကိုဖယ်ဖို့တစ်ခုကပါလေအပြစ်တရားကိုတန်ရှင်းစေဖို့ဒါကြောင့်ဒီနေ့ပွဲတော်လည်းရှိတယ်เนาะဒါကြောင့်ကျွန်တော်ဒီရတဲ့အောက်မေ့ပြီးမှအဲကျွန်တော်ဒီအရာနဲ့ကိုက်ညီတဲ့တချင်းတပုတ်လောက်ပေါ့နော် worship song တခုလောက်ဆိုပြီးမှကျွန်တော်အတ္တတာကိုစက်ကရအောင်အခုချိန်ကကျွန်တော်အထူးပဲကားတိုင်းကိုပြန်လဲစင်ချင်အောင်မေ့ဖို့အကောင်းဆုံးအချိန်ဖြစ်တယ်နော်ကျွန်တော်ရဲ့အချိန်ခါတမယကလည်းတကယ်ခရစ်တော်
ระวากาไรมาแต่บุญด้วยจันทร์ดุขะสิ่งแข็งอะไรเชิงกาลาพิเดตด้วยเจ้ามูจันทร์อาลูกแม่คริสต์ด้วยพี่อาเชชิมิตาโกเปียนเลสินซายองจันทร์รู้กูอีเมียลผู้กับเบบีมาตัวยูนุเกตเนี่ยยาด้วยจันทร์ตั้งมูทายาองจันทร์อัตตามียาโกเลเปียนสกายเนี่ยจันทร์ป่วยเราเป็นยาวเนาะ